competency ခွဲအောင်ခွဲအောင် competency ခွဲအောင်နော်ကျင်ဖာ ကျင်ဖာ ကျင်ဖာ ကြာဖင် သမင်းစားပြီးလာပြီလားဝင် ဝေးသမီးစောက်ပြီးမှလည်းချေခေါင်းမှလည်းချေခေါင်း မလည်းချင်ခေါင်းဆိုတော့ မလည်းသာတိလား ဘာလဲဝေး အိမ်မှာကပဲမိမတွေပြောတာဝေးမလည်းချေခေါင်းသမီးစောက်နဲ့သမီး ချင် စော ခေါ က် င်းချ နဲ့ င်ခေါင်း ချေခေါင်း သမင်းမစားတာကြတော့ မချေခေါင်း သမင်းမစားတဲ့စား မချေခေါင်းခေါင်းကျင်ဆိုတာတင်ရဲ့အမဝေး ပါရရှောက်နာလဲဝေးမတ်တင်ထွေးရဲ့အမတောင်ဝဲဝေး ခင်လာရဲ့အမဝေး အိမ်မိဆိုင်ရဲ့အတော်ပါဝေး ဒေါ်တာလာရဲ့ကူမ ပါရီပြောတာလဲမြန်လို့ရဲ့အတော်တော်ဝဲဝဲ မနဲ့တော့ရဲ့ညီမဝေး ဘာပြောတာလဲဝေးမိုးပွင့်ရဲ့အဖွားဝေး အာနီထိုးနေမှာညီမနှဝေး အန်တီတင်မြတ်မုံရဲ့သမီးတော်ဝဲဝဲ လေမအင်းရဲ့ ဘာတော့သမီးတော်ဝဲဝဲတွေကိုဘယ်လိုကြီးရမသိဘူး ဖိုင်အောင်ဝေးဟော ဟိုအဲ့ဒါလည်းကိုထုံးအောင်ရဲ့တူမ ကိုသိမ်းမောင်ရဲ့ညီမဝေး ပါရင်ရှောက်ကုန်တာလေဝေး73ရက်ကွက်စီတွေကမြင့်စိန်ရဲ့သမီး လာစိတ်လာတောင်းလို့ရဲ့တူ နေရလှစိန်ကလည်းလှစိန်ကနိုင်ငံခြားထွက်သွားတာခင်မေသိမ့်မဲချင်ခဲ့တာခင်မေသိမ့်နဲ့သူ့ခင်မေရင်းနဲ့မှလင်းကြီးအမ ခင်မေဦးနဲ့မှအဲ့ဒါညီမဝဲဝဲနေ ခင်မေဦးကနေအောင်မလို့လေတွေ့ပြီးပြီ တေရောမြေစနေလေးရှိဝဲ ဟုတ်လားဝေးခင်မေဦးဆိုကိုစိန်နဲ့မိန်းမလေ အဲ့ဒါငါဖေဝေး ဟုတ်လား လင်မယားနဲ့တမလို့မပေါင်းနေတယ်ဝေး မနှုတ်ပါနဲ့ဝေး မနာဘူးဝေး တိလာပစ်ကြီးဆိုတာတိလာဝေး ပစ်ကြည့်တယ်ဝေး အဲ့ကောင်ဘာကောင်လဲ ကဘူးကဖာကောင်းလေ ငါတို့နဲ့စကားပြောနေမင်းကဝင်နေမလို့ဒီမှာမတ်တက်ကြီးရဲ့ဒီမှာတော့နေရတယ်ဝေး လုံးထိုင်မဲ့နေတာဝေး ယောဘာတော့မပေးလိုက်ပြီနော် โอเค ယောမပေးလိုက်ပြီနော် ချိန်နဲ့ဝေး အဲ့ဒါစီမပေးပြီးပြီ ပြီး ငါချီတာတောင်းချ ဒါ င် မ နော် ဝေးမနေ့ကမှခန်းနဲ့လာမဝေး ကျလို့ဘာလို့လဲစက်ပြီးငါတို့မနက်ကဝေးလာမယ် โอเค ချစ်တို့ လုပ်ဆက်ပါလေကျွန်တော်မစ်ရှင်တော်ဆိုတော့ ချစ်တို့ လုပ်ဆက်ပါလေ အေးချစ်တို့ ဆက်တယ် တော့တော့ကြရမယ်ဝေး ချစ်တော့တလမ်းမတိုးထားဘူးအဲ့လိုပြောတလမ်းလေးနဲ့ ငါပြီး โอเค ချစ်ပြောချမယ် မဲကျွန်တော်ဆိုရင်တော့ကိုဆိုရင်တော့ချစ်ချစ်နဲ့ညီအပြုတ်တက်တယ်ဟဲ့မင်းဖိုင်တော့ကျုပ်ကျုပ်တက်လေဘင်းနေမှာကိုဘောချစ်မလားဘာမှမသိအောင်မင်းကစင်းနေတယ်